အားလုံးပဲမင်္ဂလာပါဗျ Language with me burmese channel ရကြိုဆိုပါရစေကျွန်တော်ဒီတစ်ခါလေးလာမှာက English speaking အတွက်အထောက်အကူပြုစေမယ့်ကျွန်တော်စကားပြော pattern လေးတွေကိုလေ့လာမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီမှာအရင်ဆုံးလေ့လာမယ့်စကားပြော pattern က what must I plus by infinitive ပုံစံဖြစ်ပါတယ်ဒါမေးခွန်းမေးတဲ့ပုံစံပေါ့နော် what must I plus by infinitive ဆိုတော့သူ့ရဲ့အဓိပ္ပာယ်ကငါဘာလုပ်ရမလဲငါဘာလုပ်သင့်တယ်လဲဆိုတဲ့အဓိပ္ပာယ်ရှိပါတယ်ဆိုတော့ကျွန်တော်တို့ဥပမာနမူနာဝေကြတွေနဲ့ကြည့်ပြီးတော့လေ့လာအောင်ဟုတ်ပြီဒါဆိုကျွန်တော်တို့မြန်မာလို passport ရဖို့ငါဘာလုပ်ရမလဲဆိုတာကိုကျွန်တော်တို့ English လို့ပြောမယ်ဆိုရင် what must I do to get a passport what must I do to get a passport ဆိုပြီးတော့ပြောရပါမယ်ငွေနေပွဲမှာငါဘာဝတ်ရမလဲဆိုတာကိုကျွန်တော်တို့ English လို့ပြောမယ်ဆိုရင် What must I wear at the birthday party What must I wear at the birthday party ငါသူ့ကိုတွေ့ရင်ဘာပြောရမှာလဲဒီပုံစံကိုကျွန်တော်တို့ English လို့ပြောမယ်ဆိုရင် What must I say if I see him What must I say if I see him? သူငါ့ကိုစော်ကားရင်ငါဘာလုပ်ရမလဲ What must I do if he insults me? What must I do if he insults me? ဆိုတော့သူငါ့ကိုစော်ကားရင်ဆိုတာဒါစကားနဲ့ပေါ့နော်လို့စော်ကားမော်ကပြောတာကိုတိလက်ရောက်လောက်တာမျိုးတွေပေါ့နော်ဒါမျိုးတွေကြုံလာရင်ဒါမျိုးတွေဖြစ်လာရင် what must I do ငါဘာလုပ်သင့်တယ်လဲလို့ပြောတာဖြစ်ပါတယ်သူအချိန်မီရောက်မလာရင်ငါဘာလုပ်ရမလဲဒီပုံစံကိုကျွန်တော် English လို့ပြောချင်တယ်ဆိုရင် what must I do if he doesn't come on time what must I do if he doesn't come on time what must I do if he doesn't come on time how about plus by ing ဒီပုံစံကတော့ကျွန်တော်တို့လောက်ကြဆိုလားတစုံတစ်ခုကိုပြုလုပ်ကြဆိုလားပြီးတော့တစ်ဖက်သားရဲ့ဆန္ဒကိုမေးတယ်ပေါ့နော်ဆိုရင်ရောဘယ်လိုလဲဥပမာရုပ်ရှင်သွားကြည့်မယ်ဆိုရင်ဘယ်လိုလဲတနေရာကိုသွားဖို့ဆိုရင်ရောဘယ်လိုလဲဒီလိုမျိုးစတဲ့ပုံစံတွေကိုမေးချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ how about နဲ့စပြီးတော့မေးလို့ရပါတယ်ဒါပေမဲ့နောက်ကကိုမေးမဲ့ back ကကျွန်တော် ing ပုံစံဖြစ်ဖို့တော့လိုတယ်ပေါ့နော်ဆိုတော့ဒါဆိုရင်ကျွန်တော်တို့နမူနာဝက်ကြတွေနဲ့လေ့လာကြည့်အောင်ဟုတ်ပြီဂိမ်းကစားမယ်ဆိုရင်ရောဘယ်လိုလဲဒီလိုမျိုးမြန်မာလိုအမေးရှိတယ်ပေါ့နော်ဆိုတော့ဂိမ်းကစားမယ်ဆိုရင်ရောဘယ်လိုလဲငါတို့ဂိမ်းကစားသွားကြဂိမ်းသွားကစားကြမလားဒီလိုမျိုးတစ်ဖက်သားရဲ့စံတာကိုအလေးထားပြီးတော့မေးတဲ့အခါမျိုးမှာဆိုလို့ရှိရင် how about playing games how about playing games how about playing games ငါတို့ဂိမ်းကစားသွားကြဂိမ်းသွားကစားကြမလားဂိမ်းကစားမယ်ဆိုရင်ရောဘယ်လိုလဲလို့မေးတာဖြစ်ပါတယ်ရုပ်ရှင်သွားကြည့်ကြမလားဒီလိုမျိုးကိုကျွန်တော် English လို့ပြောမယ်ဆိုရင် how about watching movies how about watching movies how about watching movies ရုပ်ရှင်သွားကြည့်ကြမလားဒါတစ်ဖက်သားရဲ့ဆန္ဒကိုမေးတာပေါ့နော်ရုပ်ရှင်သွားကြည့်ရင်ကောင်းမလားသို့မဟုတ်ရုပ်ရှင်သွားကြည့်ကြမလားငါတို့ရုပ်ရှင်သွားကြည့်ကြမယ်လေဆိုတော့ဒီလိုမျိုးမြန်မာလိုဒီလိုမျိုးအသုံးအနှုန်းတွေမှာ how about watching movies ဆိုပြီးတော့ English လို့မေးလို့ရပါတယ်လမ်းလေးပါလေးရှောက်ကြမလားကျွန်တော်လမ်းလေးပါလေးသွားရှောက်အောင်လေလမ်းလေးပါလေးရှောက်ကြတာပေါ့ဒီလိုမျိုးမြန်မာလိုဒီလိုမျိုးမေးခွန်းပုံစံတွေကိုကျွန်တော်တို့က English လို့မေးချင်တယ်ဆိုရင် how about going for a walk how about going for a walk how about going for a walk လမ်းလေးပါလေးရှောက်ကြမလားလမ်းလေးပါလေးရှောက်ကြအောင်လေဆိုပြီးတော့ပြောတာဖြစ်ပါတယ်ဒီညနေအပြင်ထွက်စားကြမလားဆိုတော့အိမ်မှာထမင်းစားရတာရိုးလို့ဒီညနေတော့အပြင်မှာထွက်စားမယ်ပေါ့ဆိုတော့ကိုယ်တငယ်ချင်းသို့မဟုတ်ကိုယ့်ရဲ့မိတ်ဆွေကိုယ့်ရဲ့ပါတနာကိုဒီညနေအပြင်ထွက်စားကြမလားလို့ကျွန်တော် English လို့မေးချင်တယ်ဆိုရင် how about eating out this evening how about eating out this evening how about eating out this evening ဒီညနေအပြင်ထွက်စားကြမလားဆိုပြီးတော့မေးလို့ရပါတယ်အင်္ဂလိပ်စာကိုစပြီးလေ့လာကြမလားဒါကတော့ကိုယ်တငယ်ချင်းနဲ့
တိုင်ပင်တဲ့ပုံစံလေးတွေပေါ့နော်အင်္ဂလိပ်စာစပြီးလေ့လာကြမလားအင်္ဂလိပ်စာစပြီးလေ့လာကြအောင်ဆိုတဲ့ပုံစံလေးဖြစ်ပါတယ်ဆိုတော့ဒါကိုကျွန်တော်တို့က English လို့ပြောချင်တယ်ဆိုရင် How about starting to learn English How about starting to learn English အင်္ဂလိပ်စာကိုစပြီးတော့လေ့လာကြမလားလို့ပြောတာဖြစ်ပါတယ်ဆိုတော့ how about starting to learn English မှာကျွန်တော်နောက်က question mark လေးချရမှာဖြစ်ပါတယ်ကျွန်တော် full stop ချထားတာပါเนาะဒါ question mark မေးခွန်းပုံစံဖြစ်ပါတယ်ဒီလိုပဲမှတ်ပေးပါဆိုတော့ how about starting to learn English ဆိုတော့အင်္ဂလိပ်စာကိုစပြီးတော့လေ့လာကြအောင်အင်္ဂလိပ်စာကိုစပြီးတော့လေ့လာကြမလားဆိုပြီးတော့ပြောတာဖြစ်ပါတယ်ဟုတ်ပြီဒီတစ်ခါတော့ကျွန်တော်တို့ of what ဆိုတဲ့ပုံစံလေးကိုလေ့လာမှာဖြစ်ပါတယ်ဒါလည်းမေးခွန်းပုံစံပဲဖြစ်ပါတယ်အဓိပ္ပာယ်ကအဲ့ဒီအရာကဘာနဲ့ပြုလုပ်ထားပါသလဲဆိုတဲ့အဓိပ္ပာယ်ပါဥပမာsecret တွေကဘာနဲ့ပြုလုပ်တာလဲပြီးတော့ဒီစာအုပ်တွေကဘာနဲ့ပြုလုပ်ထားတာလဲစသဖြင့်ပေါ့နော်အရာဝတ္ထုပစ္စည်းတစ်ခုကသူ့ရဲ့ကုန်ကျန်းပစ္စည်းကဘာလဲဘယ်အရာနဲ့ပြုလုပ်ထားတာလဲဒီလိုမျိုးမေးချင်တဲ့အခါမျိုးမှာကျွန်တော်တို့က of what ဆိုတဲ့ပုံစံနဲ့အသုံးပြုပြီးတော့မေးလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့နမူနာဝက်ကြတွေနဲ့လေ့လာကြည့်ရအောင် secret ကဘာနဲ့ပြုလုပ်ထားပါသလဲဆိုတော့ကျွန်တော်မြန်မာလို secret ကဘာနဲ့ပြုလုပ်ထားတာလဲလို့မေးချင်နေဆိုရင် English လို့ of what are secrets made of what are secrets made ဆိုတော့ secret ကဘာနဲ့ပြုလုပ်ထားပါသလဲဘယ်အရာတွေပါဝင်သလဲဆိုတဲ့အဓိပ္ပာယ်ပေါ့နော်ဆိုတော့ secret ကိုပြုလုပ်တာဘာနဲ့ပြုလုပ်ထားပါသလဲလို့မြန်မာလိုဆိုရင်English လို့ of what are secrets made ဆိုတော့ဒီ select ပေါ့နော် secret select ကဘာနဲ့ပြုလုပ်ထားပါသလဲလို့ပြောတာဖြစ်ပါတယ်ပရိဘောဂတွေကိုဘာနဲ့ပြုလုပ်ထားပါသလဲကျွန်တော်တို့အိမ်မှာသုံးတဲ့ဒီအိမ်အတွက်ကျွန်တော်တို့အသုံးဆောင်ပစ္စည်းတွေပေါ့နော်ဒီပရိဘောဂတွေကိုဘာနဲ့ပြုလုပ်ထားပါသလဲဒါကိုကျွန်တော်တို့က English လို့မေးချင်တယ်ဆိုရင် of what are furniture made of what are furniture madeဆိုတော့ furniture မှာကျွန်တော် s ထည့်ဖို့မလိုဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့ furniture ဒီသူ့ရဲ့မူရင်းကိုရှိတဲ့အတိုင်းက floral form ပေါ့နော်ဘဟုဘုတ်ဂိမ်းလို့လည်းပြောတယ်ကျွန်တော်တို့အများဂိမ်းပေါ့နော်ဆိုတော့ဒီပုံစံအတိုင်းပဲကျွန်တော်တို့ပြောရမယ် of what are furniture made ပရိဘောဂတွေကိုဘာနဲ့ပြုလုပ်ထားပါသလဲဖနက်တွေကိုဘာနဲ့ပြုလုပ်ထားပါသလဲဆိုတော့ဒီလိုမျိုးမိကုန်းကိုကျွန်တော်တို့ English လို့ပြောကြည့်မယ် of what are slippers made of what are slippers made ဖနက်တွေကိုဘာနဲ့ပြုလုပ်ထားပါသလဲဖနက်တွေကိုဘယ်အရာနဲ့ပြုလုပ်ထားပါသလဲဆိုပြီးတော့မေးတာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီတစ်ခါလေ့လာမှာက since when ဆိုတဲ့ပုံစံမှာဖြစ်ပါတယ် since when ဆိုတာဘယ်ချိန်ကလေးကဘယ်တုန်းကလေးကဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့နမူနာဥပမာဝါကြလေးနဲ့လေ့လာကြည့်အောင်ဘယ်ကလေးကမင်းသူ့ကိုတီးတာလဲဘယ်တုန်းကလေးကမင်းသူ့ကိုတီးခဲ့တာလဲပေါ့နော်ဆိုတော့ဒီပုံစံကိုကျွန်တော် English လို့မေးမယ်ဆိုရင် since when have you known him since when have you known him ဒီလိုမျိုးမေးရပါတယ်ကျွန်တော်တို့since when မှာဒီ since များသောအားဖြင့် since ပါလာတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီ perfect tense ကိုသုံးတာများတယ်ပေါ့နော် present perfect tense ကိုသုံးပြီးတော့အသုံးပြောတာများတယ်အသုံးပြုပြီးပြောတာများတယ်ပေါ့ဆိုတော့ကျွန်တော်တို့ know ဟာကျွန်တော်တို့ဒီ past participle battery ပုံစံဖြစ်သွားတယ်ပေါ့နော် know ရဲ့ battery က know ဆိုတော့ since when have you known him မင်းသူ့ကိုသိတာဘယ်လောက်ကြာပြီလဲဘယ်တုန်းကတည်းကသိတာလဲစတဲ့မေးခွန်းပုံစံဖြစ်ပါတယ်ဘယ်တုန်းကတည်းကသူဖျားနေတာလဲကျွန်တော်တို့ဒီလိုမြန်မာလိုရှိတဲ့စကားပြောပုံစံကိုကျွန်တော် English လို့မေးမယ်ဆိုရင် since when has he been ill since when has he been ill ဘယ်တုန်းကတည်းကသူဖျားနေတာလဲဒီလိုမျိုးမေးရပါတယ်ဆိုတော့ကျွန်တော်တို့ဒီနေရာမှာတခုသတိထားမှာကကျွန်တော်တို့အရှိမပြောသလိုပဲ since ပါလို့ရှိရင်ကျွန်တော်တို့ကဒီ present perfect ကိုသုံးတယ်အသုံးပြုပြီးတော့ပြောတယ်ပေါ့နော်ဆိုတော့သူဘယ်တုန်းကတည်းကဖျားနေတာလဲဆိုရင် since when has he been ill သူဘယ်တုန်းကတည်းကဖျားနေတာလဲသူဘယ်ကလေးကကြောင်းပြက်နေတာလဲသူဘယ်အချိန်ကလေးကကြောင်းပြက်နေတာလဲဒါကိုကျွန်တော်တို့က English လို့ပြောမယ်ဆိုရင် since when has she been exempt from school since when has he been exempt from school
ဆိုတော့သူဘယ်ချိန်ကလေးကအကြောင်းပြတ်နေတာလဲသူဘယ်ချိန်လေးကအကြောင်းမတက်တာလဲစသဖြင့်အထိပ္ပယ်အတူတူပဲပေါ့နော်သူဘယ်ချိန်လေးကအကြောင်းမလာတာလဲဆိုတော့ဒီလိုမျိုးမြန်မာလိုမေးခွန်းပုံစံကိုကျွန်တော် English လိုမေးမယ်ဆိုရင် since when has he been absent from school ဒီလိုမျိုးမေးရပါတယ်မင်းဘယ်အချိန်ကလေးကရန်ကုန်ရောက်နေတာလဲမင်းဘယ်အချိန်ကလေးကရန်ကုန်မှာရှိနေတာလဲစသဖြင့်ဒီလိုမျိုးမြန်မာလိုမေးခွန်းကိုကျွန်တော်တို့ English လိုပြောမယ်ဆိုရင် since when have you been in Yangon since when have you been in Yangon မင်းဘယ်အချိန်ကလေးကရန်ကုန်မှာရှိနေတာလဲသို့မဟုတ်မင်းဘယ်အချိန်ကလေးကရန်ကုန်ရောက်နေတာလဲစသဖြင့်မေးလို့ရပါတယ်မင်းဘယ်အချိန်ကလေးကအင်္ဂလိပ်စာလေ့လာနေတာလဲမင်းဘယ်အချိန်ကလေးကအင်္ဂလိပ်စာလေ့လာနေတာလဲဒါကိုကျွန်တော်တို့ English လို့မေးမယ်ဆိုရင် since when have you been learning English since when have you been learning English since when have you been learning English မင်းဘယ်အချိန်ကလေးကအင်္ဂလိပ်စာကိုလေ့လာနေတာလဲ